အဲ့အမအဲ့လိုအဲ့စကားတစ်ခုမှလည်းအမအဲ့လို fight တယ်မဟုတ်ခုံပြီးထိုးချလိုက်တာနည်းနည်းတော်တော်မြောက်သွားကိုဝိတ်ကြီးနဲ့ကျအရင်ကြီးမြောက်သွားပြန်လဲချတယ်လူ၄၅ယောက်လောက်ကဝိုင်းပြီးတော့ဆွဲထူလဲဒူးလုံးဝကိုအရွတ်လုံးဝကိုစုပ်သွားအဲ့အမကိုကြုံခဲ့ရတာပေါ့တကားပြီးတကားအော်ဒီကာလမှာတော့မောင်လေးအခက်ခဲတွေအများကြီးရှိတယ်အမတို့အနုပညာသမားတွေကြတော့ဟိုအနုပညာလေးလုံးမှဒါရှင်းရှင်းလင်းလင်းပြောရရင်အမှုပညာအလုပ်ကလေးလုပ်မှာမတော်ထမင်းစားရတာလေဒီမြေအလုပ်တွေလည်းမတော်သိပ်ပြီးတော့မကျွမ်းကျင်ဘူးမလုပ်လည်းမလုပ်တတ်ဘူးဆိုတော့အခက်ခဲကတော့တော်တော်လေးရှိကြတာပေါ့နော်အမလည်းအခက်ခဲရှိတာပဲခုနှစ်သားသမီးတွေလည်းအားလုံးအခက်ခဲရှိကြတယ်ဒီကြားထဲမှာတော့အမအဲ့လိုပေါ့ဇလန်းနေဟိုအရင်တော့ဇကားတွေရိုက်တယ်အခုကတော့လူတွေကကြီးစုပုံပြောင်းသွားတော့အမတို့ကဇလန်းအတူလေးတွေရိုက်ပြီးတော့အမရဲ့ official ပေါ့နော်အကောင့်အနေပြီးအဲ့လိုလေးတွေရိုက်ပြီးတင်လာတော့ရှိပါတယ်ဒီကြားလေးတွေပေါ့နော်အမရိုက်ပြီးသွားတဲ့ကားတွေကတော့အကုန်လုံးပရိသတ်ရှေ့ကိုရောက်သွားပြီအခုနောက်ပိုင်းရိုက်တဲ့ဇလန်းအတူလေးတွေကြတော့လေအရင်လိုပေါ့နော်ဇလန်းအတူလေးတွေဖြစ်တတ်တယ်ကွာအရင်တော့ကတော့ဆိုရင်တော့ဟို editing လုပ်တာတွေပဲကြာတယ်အခုကတော့ဇလန်းအတူလေးတွေဖြစ်တတ်တယ် editing လုပ်တာလည်းမကြာတဲ့အတွက်အကိုရိုက်ပြီးတာနဲ့ဟိုပေါ့၄-၅ရက်လောက်နေတယ်ဆိုရင် line မော်ပေါ့ရောက်တယ်ဟိုမပရိသတ်ရှေ့ကိုမရောက်တဲ့ကားဆိုတော့မရှိသေးဘူးပေါ့နော်အကုန်လုံးတော့နောက်ပိုင်းရိုက်တဲ့ဟာလေးတွေတော့တော်တော်လေးရောက်ပြီပါအော်ဒီလိုအခက်အခဲကတော့တိတ်တော်မရှိဘူးပေါ့နော်ဟိုအခက်ခဲဖြစ်တယ်ဆိုတော့အမတို့အရင်တော့ပြကျင်တဲ့အမတို့ပညာပေးနဲ့လူသိလာတာလူသိလာတာဖြစ်တဲ့အတွက်အမတို့နောက်ပိုင်းရိုက်တဲ့ကားလေးတွေကလည်းအမပညာပေးလေးတွေထည့်ပြီးရိုက်လေရိုက်တာရှိတယ်။အဲ့တော့အရင်တော့ဟိုပညာပေးကတော့နည်းနည်းလေးဟိုပရိသတ်ကိုထဲထဲဝင်ဝင်ပေါ့ကွာ။အရင်တော့စကလုံး၄-၅၀လုံးပြောမှပရိသတ်ရဲ့ရင်ထဲကိုရောက်မဲ့အမတို့စကားအရှိရိုက်ကြတာပေါ့။အရှိရိုက်ပြီးမှအမတို့ပေးကျင်တဲ့ message လေးကိုနောက်ပိုင်းမှအမတို့ပေးတယ်။အခုဇလန်းအတူလေးတွေကြတော့နည်းနည်းအတူလေးနဲ့ထိထိမိမိဖြစ်စေမဲ့ဟာလေးကိုအမတို့ကရွေးပြီးတော့ဖန်တီးပေးရတာပေါ့နော်။အဲ့ဒါလေးတွေတော့ကြွားချသွားတယ်မောင်လေး။ဇလန်းအများစုကတော့ကိုမစဉ်းစားတာဒါပေမဲ့အမကတော့ဒီတိုင်ပင်တာပေါ့နော်လင်မယားနှစ်ယောက်လုံးကလည်းအမှုပညာသမားတွေဖြစ်နေတဲ့အတွက်တယောက်နဲ့တယောက်တိုင်ပင်နှီးနှိုးပြီးမှဟိုဇလန်းရွေးတာပေါ့နော်ကိုကကိုစဉ်းစားတာလည်းရှိတယ်အမတို့ဝိထုဝယ်ပြီးရိုက်တာလည်းရှိတာပေါ့ငါဖြတ်ကျော်ခဲ့ရတယ်အများကြီးမောင်လေးအမရဲ့ဇကားတွေကလေဟိုပြပိသက်လည်းတည်မှာပါအခုမင်းနေတဲ့မောင်လေးတွေလည်းအမတို့ကားတွေကြည့်ဘူးတဲ့အတွက်တည်မှာပါဘယ်ကားတိုင်းကားတိုင်းကအမအရန်ပင်မန်းအမကားတွေကလေအမရှေ့မှာလေးလဲအင်တာဗျူးတွေတည်းမှာပြောခဲ့ပါတယ်အမရဲ့ကားတကားချင်းသူကတချို့အမရဲ့ပြိသက်တွေကြတော့ဝင်မေးတာပေါ့နော်အမကားတကားရှိအမရဲ့ဇကားတွေမှာနော်အာပြောရမယ်ဆိုရင်တော့ကွာအမတ်တရဟာလေးတွေပြောပြအောင်ဆိုမောင်လေးအမကပြင်ပြတယ်အမရဲ့ဇကားတိုင်းဟာတကားစင်းစီရမို့ကားတိုင်းကားတိုင်းဟာလုံးဝအမတ်တရတွေနဲ့လုံးဝစူးစားခဲ့ရတဲ့ကားတွေပဲလို့အမဖြေလေးဖြေတာရှိဘာလို့ဆိုအမရဲ့ဇကားတွေဒီဟို fighting ထိုးတော့လေအမ main ကလေးတယောက်နေနဲ့အမ fighting ထိုးတယ်ထိုးတဲ့အတွက်ပင်မန်းရတာပေါ့နော်ပင်မန်းနေအခုဥပမာပြောမှာဆိုကွာအမဟိုပေါ့ရေသူမကားရိုက်တယ်ဆိုလို့ရှိရင်ရေသူမကားမှာအမတို့ကဒီမြန်မာလူမျိုးတွေဖြစ်တဲ့အတွက်ကိုလုံးအဖော်ပြီးရိုက်လို့မရဘူးရှင်ဘက်ကိုရေထဲမှာစိန်ရိုက်ကြတယ်စိန်ရိုက်တယ်ဆိုတော့ကွာဟိုဇလန်းစကားတစ်ခုပြောမယ်ဆိုလို့ရှိရင်ခဏလေးနဲ့မပြီးဘူးလေကွာဟို reject တွေလည်းရှိရင်ရှိမယ်ပြန်ပြန်ရိုက်ရတာတွေရှိတယ်ပေါ့နော်အဲ့ဒါဆိုတော့အမအကြာကြီးရေစိန်နာရတော့အဲ့ဒီဇကားတွေရိုက်ပြီးဆိုအဲ့ဒီဇကားရိုက်တော့ကလည်းအမအမတလားလောက်ဆေးကွာတယ်အဆုပ်ပွားလို့အော် fighting ကားတကားမှလည်းအမခုံပြီးတော့ဟိုအလုတ်လုတ်ပြီးဆိုအမဟိုအပြင်မှာသာနည်းနည်းဟိုအကိုကြီးကိုဂစီကကြောင်းနေပါလေကြာရင်ဒါဒါတော့ပေါ့ကွာနည်းနည်းပေါ့ဟိုဂစီကကြောင်းတော့ကြာတာပေါ့ကွာမလုတ်ချင်ဘူးဗျအဲ့ဇကားတွေလုတ်တော့မေးဆိုအမမဝင်ဝင်မရတော့ကျန်တာတွေမသိတော့ဘာပဲလုတ်လို့အဲ့အမအဲ့လိုအဲ့စကားတစ်ခုမှလည်းအမအဲ့လို fight တယ်မဟုတ်ခုံပြီးထိုးချလိုက်တာနည်းနည်းတော်တော်မြောက်သွားကိုဝိတ်ကြီးနဲ့ကျအရင်ကြီးမြောက်သွားပြန်လဲချတယ်လူ၄-၅ယောက်လောက်ကဝိုင်းပြီးတော့ဆွဲထူလဲရတယ်ဒူးလုံးဝကိုအရွတ်လုံးဝကိုစုပ်သွားအဲ့အမကိုကြုံခဲ့ရတာပေါ့တကားပြီးတကား